မတရားထိုင်တဲ့ခံကြတော့ဦးဇင်းတို့ကဒီကနေပြောပေးရပေါ့ဦးဇင်းတို့ဒီကပြောပေးတဲ့အပြောကိုယောဂီတွေကဒီသဘောကိုစိုက်အောင်ရှုပဲအဲ့လိုသဘောကိုစိုက်အောင်ရှုရတဲ့ခံကြတော့တခါကျဆရာတော်ကြီးကအရှိကနေခေါ်သွားပြီတယ်ခေါ်ပြီးလို့ရှိရင်ဦးဇင်းကိုဒီဆက်ပြီးတော့ပြခိုင်းအဲ့ဆက်ပြီးတော့ပြတဲ့ခံကြတော့အခုလိုပဲဝါကျုံစခန်းကအဘလူကလည်းအခုလောက်ရှိတယ်အယောက်900လောက်ရှိတယ်အယောက်900လောက်ရှိတော့ဆရာတော်ကြီးကခေါ်သွားတယ်လက္ခဏာတိန်တော့ခေါ်သွားပြီပေါ့32ကွန်တန်တမထိုင်ခင်တော့ခေါ်ပြီတယ်ခေါ်ပြီးပြီးတော့ပြိကံယူလဲယူပြီးတော့ဒီ32ကွန်တန်တလက္ခဏာတင်ပြီးတော့ရှုခိုင်းရှုခိုင်းတဲ့ခါကျတော့လက္ခဏာတင်ပြီးတော့ရှုပြီးတော့ရှုခွင့်ပေးရတော့ရှုခွင့်ပေးလဲပေးပြီးတော့ဆရာတော်ကြီးကဆင်းသွားဆင်းပြီးတော့မင်းဆက်ပြလိုက်ဆက်ပြဆိုတော့သူတည်းကပြတာပေါ့ပြတဲ့ခါကျတော့မပြသေးဘူးကြည့်ရက်ကြည့်နေသေးတယ်အဲယောဂီတွေဟိုရှုနေတာပေါ့ဆရာတော်ကြီးလက္ခဏာတင်သွားပေးတဲ့ဟာကို32ကွန်တက်ရှုနေကြရှုနေကြတဲ့ခါကျတော့ဦးစင်းကကြည့်နေတယ်သူတို့ရှုတာပေါ့ဦးစင်းကြည့်တာမိနစ်20လောက်ကြာမိနစ်20လောက်ကြာတဲ့ခါကျတော့ကဲငါပြောလို့ရှိရင်လည်းသူတို့ဒုက္ခရောက်မှာပဲအဲ့မပြောလို့ရှိရင်လည်းမရဘူးသူတို့ရှုနေတာဟုတ်32ကုဋတရှုဆိုတော့သူတို့ဘက်တော့တကယ်တရားပဲအဲ့ဒါဦးစင်းကမိနစ်20လောက်ကြာလဲကြာတော့အင်းအဲ့32ကုဋတဆရာဆရာတော်ရှုခိုင်းတယ်လက္ခဏာတင်သွားတာမှန်တယ်ယောဂီတွေရှုတာတရားမဟုတ်ဆိုတော့အကုန်လုံးဒေါသဖြစ်ပြီးတော့ဒီဝေနာကိုပြုတ်ကြအယောက်900နှလုံးကလေဟိုပြီးချက်ရှိဒေါသထွက်တာအချိန်မကုန်ဘူးအဋိဌာဏံကြည့်ရတယ်ဆရာတော်ကြီးရှုခိုင်းတာ32ကုဋတဆိုတော့ဒီထိုင်တဲ့ရုပ်တုံးကြီး32ကုဋတအပြတ်တော့အဲ့အပြတ်ကိုမြင်အောင်ကြည့်ရှုခိုင်းတယ်သူတို့ကအတွင်းထဲမှာစပင်မွေးရင်ခြေသေးလက်သေးလျှောက်လို့အဲ့ဒါဦးစရပြောတဲ့ဟာသူကပဲဆရာတော်နဲ့ပူတက်သေးတယ်အတွင်းအောက်ကနေရတယ်အကောလုံးအတွင်းထဲမှာလည်းသူများနေတာပေါ့စကားတွေများနေကြဦးစင်းပြောသူလှုပ်လို့သူပြောတဲ့ဆရာတော်ကြီးကဟောရတာဒီဟုတ်သာရှုခိုင်းတယ်ဦးစင်းကတရားမဟုတ်ဘူးပြောတယ်သူကဆရာတော်ကြီးနဲ့ပူတက်တယ်အော်ဝေဒနာတုတ်ကြတာဆိုလို့မရဘူးလေမရတဲ့ခါကျတော့ဦးစင်းကနောက်တော့မှပြန်ပြောတယ်ဆရာတော်ရှုခိုင်းတာ32ကုဋတရှုခိုင်းတာမှန်တယ်ယောဂီတွေရှုတာမှားနေတယ်ဘာကြောင့်မှားရလဲဆိုတော့ဒီဇပင်ခြေသေးလက်သေးမွေးညင်းအသားအရင်အကြောကြည်ချွေးသွေးသလိပ်အဲ့လိုအတွင်းထဲမှာသင်ညာနဲ့ပေါင်းပြီးတော့ညွတ်နေရမှာမဟုတ်ဘူး32ကုဋတဆိုတဲ့ဒီအစုဝေးရဲ့အပြတ်ကိုမြင်အောင်ရှုခိုင်းတာအဲ့လိုအပြတ်မြင်အောင်မရှုခိုင်းနဲ့သူကအတွင်းထဲမှာ32ကုဋတဟိုညွတ်နေကြတာဟိုစုနေကြတာအဲ့လိုစုနေကြတာဆိုတော့တလွဲဖြစ်နေတယ်။ဘောကပြောတာ32ကုဋတတ်လို့တင်သွားပြီးတာအပြတ်ကိုမြင်အောင်ရှုဆိုပြီးတော့ဟောဆရာတော်ကြီးကလက္ခဏာတင်ပြီးတော့ထားသွားတာ။အဲ့ဒါအပြတ်ကိုမရှုဘဲနဲ့အတွင်းထဲမှာယွတ်နေတဲ့ခါကျတော့ဦးစင်းကအဲ့ဒါလိုလမ်းပြောပေးလိုက်တာပေါ့။ပြောပေးလိုက်တဲ့ခါကျတော့ဦးစင်းကအပြတ်ကိုပြန်တင်ပြီးတော့ရှုခိုင်းလိုက်တဲ့ခါကျတော့ရောက်တဲ့သူလည်းရောက်တာပဲ။ပြန်တက်လို့မရတဲ့သူကလည်းအတိတ်ထံပြည့်တဲ့အချိန်ကိုရမရတော့ဘူး။မရတော့အတိတ်ထံလည်းပြည့်လည်းပြီးတော့ကြောပါလေနေတော့ဟိုနဲ့ဦးစင်းတက်တဲ့ဝေဒနဲ့တက်ပြီးတော့ဦးစင်းကတခါတည်းပြောနေတာပဲတပည့်တို့ပြီးတဲ့အချိန်ဒါတော့မရှုတက်တော့လဲဒါပြောမှာပဲဦးစင်းတို့လည်းမရှုတက်ခင်တော့ဆရာတော်အရှိတဒီလိုရှုဆိုရှုတာပဲနောက်တော့ဦးစင်းတို့ရှုလဲရှုလို့လဲမော်လဲမော်အောင်မင်းတို့ရှုတာတခုမှအမှန်မဟုတ်ဘူးအကောလုံးအမားကြီးပဲဆိုတော့ပုံမှာရှုတာရှုလို့လဲမော်နေရှုဆိုလို့လိုက်ရှုပါလေရှုလို့ကတော့တခုမှအမှန်မဟုတ်ဆိုတော့နောက်တော့ဒီလိုရှုအဲ့လိုပြန်ရှုမှအမှန်ရောက်တယ်စိတ်ကိုအဲ့ဒီပေါ်စိတ်တွေကိုသဘောပြန်တင်နေတာဟုတ်ဦးစင်းတို့ကဒီအရှိရပြညာပြောတဲ့ဟာကိုပြညာတိုင်းလိုက်ရှုအခုတရားကျင့်တဲ့ယောဂီတွေလည်းဦးစင်းတို့တရားနေပြောတဲ့အပေါ်မှာသဘောကိုစိုက်အောင်နားထောင်ရတယ်ဒီဆရာကြီးတွေလာပြီးတော့ဥပမာပေးလို့ရှိရင်အဲ့ဒီဥပမာပေးပြီးဆိုရင်ကိုကခန္ဓာပဲပြန်လက်ဒီဥပမာကခန္ဓာတဲကိုဘယ်လိုနေရာကိုရည်ရွယ်ပြီးတော့ဟောနေတာလဲဆိုတာခန္ဓာဘက်ကိုပြန်ဟပ်ပြီးတော့ပြန်လက်နာတတ်မှယောဂီတွေအဲ့ဒီတော့မှတရားကရရှိတယ်သဘောကိုဆိုင်အောင်နာတတ်မှတရားဥပမာပေးတဲ့အတိုင်းကိုလှိုက်ပြီးတော့နားထောင်နေတဲ့ယောဂီကခန္ဓာတဲမရောက်ပါဘူးဒီပြောတဲ့ဥပမာ
ตาตะกะบ่มาเว้เต็มพี่รออัตตมตัดเต็มพี่รอเว้ติเนญญาอนิเนเว้ยะติขันธ์แท้โหตะบ้อมาปอกบ่าวไอ้ตอตะบ้อปอกขันธ์แท้มาตะบ้อปอกเนี่ยอุเจนนี่อุเจนรู้ตะดิติเสียหาจิเสียหาลิลิปีนะกะตะยาไล่พี่รอสอกๆไปได้อุเจนนี่เจอได้บ่มาไอ้อเปียวโหน้าอะรออเปียวโหน้าถองไว้กูว่าชุบมาติอเปียวอ่ะ ဘလို့သဘောကိုငါ့ကိုရှုခိုင်းတာလဲဆိုတာခန္ဓာဘက်ကိုညံလဲပြီးတော့အဲ့ဒါလိုရှုရတာရုံးကြည့်တယ်။အချိန်ကလည်းတိတ်ပြီးတော့မရှိပါဘူးမနှပ်ပိုင်းကအဲ့တော့သဘောသွားကိုတည်တည်ချာချာရှုအောင်အားလုံးလက်အုပ်ချီနမောတန္တလုံးကြီးဆုကြရအောင်